ဒီဝါကျွန်ရင်ခရိုနီတထဲကြီးဦးစောစောရဲ့သားနဲ့မင်္ဂလာဆောင်တော့မဲ့ဖွေဖွေပြိတ္တကြလုံးမဲ့မင်္ဂလာပါရှင်ဆယ်လင်းအစိုင်းထားပေးကနေပြန်လဲကြိုးစိုးလိုက်ပါတယ်မင်းသမီးကျော်လေးဖွေဖွေကတော့အသက်30ကျော်အရွယ်ကိုရောက်ရှိပြီးတော့အပြိုကြီးစည်ရင်ဝင်နေတာတောင်မှဘာပူပင်မှမရှာပဲတယောက်တည်းနေထိုင်ခဲ့တဲ့သူပဲဖြစ်ပါတယ်သူမကအမြဲတမ်းခက်ချေချေနဲ့နေထိုင်တတ်ပြီးတော့တခြားမင်းသမ
ကျွန်တော်တို့ရဲ့ဒီမိုကရေစီအစိုးရရဲ့ဘက်ကနေပြီးတော့ဘယ်လိုလိုမျိုးနဲ့များလက်ထပ်သွားမလဲဆိုပြီးအားလုံးကတော့စိတ်ဝင်စားနေကြပါတယ်။ဒီမိုင်းရဲ့ညီမဝန်ခွဲလေးဖြစ်တဲ့မင်းသမီးဂျော်လီဝင်းမောင်ရွှေလက်ထပ်သွားတဲ့အချိန်မှာတိတ်မကြခဲ့ပါပဲဖွေဖွေတရားခရိုနီတထေကြီးတယောက်ရဲ့သားနဲ့လက်ထပ်တော်မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့တဲ့အတွက်အားလုံးကလည်းအံ့အားသင့်သွားခ
ော်ရဲ့တားနဲ့ဆက်ဆက်မင်္ဂလာပွဲတွေပြုလုပ်နေရဆိုပြီးသတင်းတွေအတိအကျထွက်လာခဲ့ပါတယ်။ဒါပေမဲ့လေဖွေးဖွေးကတော့သူမရဲ့အခြေအနေပတ်သက်ပြီးတော့ဘာတကုတ်မှပြောခဲ့ခြင်းမရှိတာကြောင့်အဲ့ဒီသတင်းတွေကကောလာဟလတွေပဲဖြစ်မယ်ဆိုပြီးတော့အားလုံးကထင်ခဲ့ကြပါတယ်။ဒါကြောင့်အဲ့ဒီလိုမျိုးသတင်းတွေထွက်တုန်းကဆိုရင်ဖွေးဖွေးကိုမဟုတ်မမှန်နေမစွပ်စွဲကြဖို့ကာကွယ်ပြောဆိုတဲ့ပြဿနာတွေလည်းရှိခဲ့ပါတယ်။အခုလက်ရှိချိန်မှာဆိုရင်တော့ဖွေးဖွေးကအကျန်းတာဆုံးခရိုနီတထေးကြီးဦးစောစောရဲ့သားနဲ့ဒီဝါကျွတ်မှာပဲအမှန်တကယ်ကိုလက်ထပ်မင်္ဂလာပွဲကျင်းပတော့မယ်ဆိုတဲ့သတင်းတွေထပ်မံထွက်ရှိလာခဲ့ပါတယ်။ဖွေဖွေရဲ့အိမ်တော်ရေကောလာဟာလသတင်းတွေကဝါရင်းကာလမှာပျောက်ကွယ်နေခဲ့ပေမယ့်မကြခင်ဝါကျွတ်တော့မဲ့အချိန်မင်္ဂလာပွဲတွေပြန်လည်ကျင်းပရတော့မဲ့အချိန်မှာပဲသူမကလည်းအခမ်းအနားဆုံးမင်္ဂလာပွဲကြီးကိုကျင်းပတော့မယ်ဆိုတဲ့သတင်းတွေပြန်လည်ထွက်ပေါ်လို့လာခဲ့ပါတယ်။ဖွေဖွေကအရန်ကိုချောမောလာပါပြီးတော့ဒူးကျွန်ထမ်းမြတ်တဲ့မင်းသမီးတစ်ယောက်ဖြစ်တာကြောင့်သူမရဲ့ဘေးနားမှာပက်ပက်လေဝိုင်းနေတဲ့နိုင်ငံကျော်မင်းသားတွေအဆိုတော်တွေနဲ့မတွေ့ရတဲ့အကြောင်းရင်းကတော့အခုလိုမျိုးခရိုနီတထေးကြီးရဲ့သားနဲ့လက်ထပ်ဖို့အတွက်ရည်ရွယ်ချက်ရှိနေတဲ့အတွက်ဖြစ်တယ်လို့ကြားသိခဲ့ရပါတယ်။သူမရဲ့ချစ်လာစွာသောညီမလေးဖြစ်တဲ့ဝုံမုံရွှေကလည်းခရိုနီတထေးကြီးတယောက်နဲ့လက်ထပ်သွားခဲ့တာဖြစ်ပြီးဒါကိုအားကြမခံဖွေဖွေကိုယ်တိုင်ကခရိုနီတထေးကြီးရဲ့သားနဲ့လက်ထပ်မင်္ဂလာပွဲကျင်းပပြုလုပ်ဖို့အတွက်စီစဉ်နေခဲ့တာဖြစ်ပါတယ်။ဒီသတင်းတွေစတင်ထွက်ရှိခဲ့တဲ့ချိန်တုန်းကဖွေဖွေနဲ့ခရိုနီတထေးကြီးဦးစောစောတို့မိသားစုတွေကခန်းနာတဲ့နာမည်ကြီးဟိုတယ်တစ်ခုမှာလူကြီးချင်းစကားပြောဆိုပြီးတော့စိတ်ဆက်မင်္ဂလာပွဲကျင်းပတယ်ဆိုတဲ့သတင်းတွေပြန့်နှံ့လာခဲ့ပါသေးတယ်။အဲ့ဒီတုန်းကဘယ်လိုမှမယုံကြည်နိုင်စရာဖြစ်ခဲ့တဲ့ဒီသတင်းကအခုချိန်မှာတော့အမှန်တကယ်ဖြစ်ကြောင်းအတည်ပြုလာခဲ့ပြီးတော့မကြခင်မှာဝါကျွတ်ကာလကိုရောက်ရှိလာတော့မှဖြစ်တာကြောင့်ဝင်းမုံရွှေတက်တောင်ပို့ပြီးတော့ခန်းနာတဲ့လက်ထပ်မင်္ဂလာပွဲကြီးတွေကိုကျင်းပပြုလုပ်မယ်လို့လူတွေကပြောနေကြပါတယ်။ဘေးနားမှာဝိုင်းဝိုင်းလည်နေတဲ့နာမည်ကျော်မင်းသားတွေကိုမရွေးချယ်ပဲခရိုနီတထေးကြီးဦးစောစောရဲ့သားဖြစ်သူနဲ့ဝါကျွတ်ကာလမှာပဲလက်ထပ်မင်္ဂလာပွဲကျင်းပတော့မယ်ဆိုတဲ့မင်းသမီးချော်လေးဖွေးဖွေးအပေါ်ပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေရှင်။